ကဲဂျပန်ရောက်တာကြာလာတာနဲ့မြနော်မြန်မာစားစာတွေကိုအရင်လွတ်ဆွစားချင်လာပါတယ်အခါကျတော့တငယ်ချင်းရဲ့မြန်မာကုံစုံဆိုင်တစ်ဆိုင်ကိုဒီတူချူနာတဝဲမှာရှာတွေ့ခဲ့ပါတယ်အဆိုင်ကိုခေါ်တော့မယ် let's go ဆိုင်ရဲ့နာမည်ကတော့အခရီမူအာရှမတ်မြန်မာကုံစုံဆိုင်ဖြစ်ပါတယ်အခါဘနဲ့စတင်ကနေထွက်လာပြီးတော့3မိနစ်လောက်ချီချီနဲ့တဲ့လမ်းလျှောက်လို့ရှိရင်ဆိုင်ကိုရောက်တော့ပါပြီဆိုင်စီရောက်တော့ကျွန်တော်လိုပဲမြန်မာစားစာတွေကြက်တဲ့မြန်မာလူငယ်လေးတွေဇီးဝင်နေတဲ့အဝန်ထွန်းလေးတွေကိုတွေ့ရပါတယ်ဟိုးအပေါ်ထက်ကတုံးလွှာမှာရှိတာပါကဲစပြီးတော့တက်ပြီနော်တက်လီကနဲ့တက်လို့ရတယ်လို့ကြီးနဲ့လည်းတက်လို့ရပါတယ်။အော်အားပြည့်တဲ့သူအများကြီးရှိတယ်ရောစိတ်စီပြီးတော့သဘောကောင်းတဲ့အစဉ်စဉ်မှလာတာလေးပါဆိုင်မှာရောင်းတဲ့ပစ္စည်းတွေကအများကြီးပဲတစ်ခုချင်းစီတော့မပြောတော့ပါဘူးဗီဒီယိုမှာမြင်တဲ့အတိုင်းကွာနဲ့ကိုကြည့်ပြီးတော့လိုချင်တာလေးစီးရင်လာအားပြကြပါလို့တိတ်တိတ်ချင်ပါလေစိတ်စင်ကိုယ်တိုင်ကမနဲ့စာတက်ကောင်းမဲ့ပလာတာလေးတွေထက်တရလေးတွေကိုလက်ရှင်းပြနေပါတယ်ယောက်ျားကြီးလောက်ရအော်ကြောင်ညာနေလောက်ရလောက်အဆုံးရှိရဲ့အော်အဲ့ဒီကဆိုင်ရလာတယ်စိုက်ချင်ရကြီးလားဒီဘက်မှာကျတော့စီတော့ပိုးလေးနဲ့ငါတင်ဖို့အမေသားစိတ်သားတို့မျိုးစုံရပါတယ်ဒီဘက်မှာကျတော့မမီခေါ်ဆွဲလေးတွေမြန်မာပေးရလာတဲ့အချိုရည်တွေကော်ဖီလေးတွေစုံစီပါတယ်ဒီဘက်မှာကျတော့ပလာတာနဲ့စီဖူးအသားငါးတွေရပါတယ်အိန္ဒိယအဆအစာနဲ့ထိုင်းအဆအစာတွေရရှိနိုင်တယ်လို့ခါလာပဲစားနိုင်တဲ့သူအတွက်ခါလာအဆအစာတွေလည်းရရှိနိုင်ပါတယ်မြန်မာဆန်စီစံငပိဆုံရရှိနိုင်တယ်လို့မြန်မာအဆအစာမှမြန်မာအဆအစာပဲစုသူတွေအတွက်တွားလေတင်းတဲ့ကုံစုံဆိုင်လေးပါအားပေးချက်နဲ့ချစ်စရာခါဆောင်မလေးတွေဖြစ်ပါတယ်ဒီအကရီမိုအာရှမတ်မြန်မာကုံစုံဆိုင်လေးကိုတစ်ခေါက်လောက်တော့လာလေဖို့ဖိတ်ခေါ်ပါတယ်ကျေးဇူးတင်ပါတယ်လို့